ဟုတ်တယ်နည်းအချက်တဲတဲမှာဖြစ်နေတာပဲဖြစ်နေတဲ့အခြေအနေကဘာလို့ဒီ pride တော့ဒီဇိုင်းမမတ်နေတာဘယ်လိုလေးလောက်ဖြစ်သွားတယ်ဒါနှစ်ယောက်ပေါ့နော်ဟုတ်အလုပ်ရသမားတွေ supporting အလွာပေါ့နော်ဒီကတော့ကျွန်တော်တို့နိုင်ငံခွဲခြားထားတဲ့အတိုင်းပေါ့ကျွန်တော်တို့ supporting rule အနေနဲ့ဟိုအစမေပြေမှုတွေကြက်တဲမှုတွေရှိရမှန်တယ်ဒါပေမဲ့ဟိုအဲ့ဒီထဲမှာတော့ကျွန်တော်တို့တွေမပါဘူးဆိုတာဟိုကိုရေးသွေးပြီးပြောတာမဟုတ်ဘူးကျွန်တော်တို့ဘယ်သူမှလည်းပုတ်ခတ်တာမဟုတ်ဘူးကျွန်တော်တို့ငကိုတဲ့ကျွန်တော်တို့အရန်ဟိုဒီကိစ္စကိုဒီငွေချင်းနဲ့ပတ်သက်ပြီးကျွန်တော်တို့အရန်ဖီမထားဘူးကျွန်တော်တို့အရန်ဝါသနာပါတယ်ကျွန်တော်တို့ပွဲရပြီးသားရန်ကုန်သားတွေဟိုဒါကိုကျွန်တော်တို့အရန်ဝါသနာပါပြီးတော့ကျွန်တော်ဒုက္ခသုက္ခခံပြီးတော့ဟိုအနည်းဟိုစိတ်ပင်ပန်းတာပေါ့နော်အဓိကတော့စိတ်ပင်ပန်းခံပြီးကျွန်တော်တို့ဒီဟာကိုလာလို့တယ်ဒါပေမဲ့ကျွန်တော်တို့မှာတခြား plan တွေရှိတယ်အသူဆို online shopping လုပ်တယ်ကျွန်တော်တို့ဒီဥပညာငွေကြေးရသည်ဖြစ်စေမရသည်ဖြစ်စေကျွန်တော်တို့ကကျွန်တော်စားဝတ်တွေရက်တည်နေတယ်ဟိုကျွန်တော်ဆိုလဲကျွန်တော် account မှာကျွန်တော်အစောတည်းတင်ထားတယ်ကျွန်တော်ကားရဲ့မရှိရက်တိုင်းကျွန်တော်တက်စီမောင်းတယ်အဲ့အတွက်ဒီဟာကကားရဲ့မရှိလို့စားဝတ်တွေအဆင်မပြေပါဘူးလို့ဘာလို့ကျွန်တော်တသက်လုံးကမညီဘူးဟုတ်တယ်ညောင်းနှစ်ယောက်လုံးမပြောဘူးပြောတဲ့လူတွေလည်းကျွန်တော်တို့ interview မှာကျွန်တော်တို့ပြေတဲ့ခါကျကျွန်တော်တို့တစ်ခါလေးဆော့မိခဲ့တယ်အဲမဟုတ်တာပဲဒီဟိုအဆင်မပြေတော့ကျွန်တော်ဘာလို့မပြောလဲဆိုတော့ဟိုအဲ့လိုပြောရတယ်ဟွာဒီကိုတိုင်းတော့ကသားတော့ကိုစိတ်ဆိုးကျွန်တော်လည်းခံယူကြရဘာဖြစ်လို့လဲဆိုတော့ဒီဇဘုတ်ဆက်အလို့ကိုကျွန်တော်တို့ဘယ်သူမှအတင်ရိုင်းနေပြီလောက်ခိုင်းလာမဟုတ်ကျွန်တော်ငငယ်တွေကအယံဝါနာပါတဲ့အတွက်ကျွန်တော်ရွေးချယ်ထားတဲ့အလို့တခုအဲ့မှာအစင်မပြေတာဖြစ်တာကတော့ကျွန်တော်ပြောကျွန်တော်ဇဘုတ်ဆက်တေးဦးဆောင်အလို့အပြင်ကျွန်တော်တခြားတွေလည်းလုံးတက်တယ်ဒါဇဘုတ်ဆက်လည်းလုံးတက်တယ်အခုလည်းလုံးနေကြတာပဲဒါဗီဒီယိုလောကပြတ်သွားတဲ့အတွက်ပုံတော်ကျေးဇူးတင်ရမလို့ဖြစ်တယ်ဇဘုတ်ဆက်လည်းအခုလုံးစီးပွားရေးလောကလည်းရောက်သွားတယ်เนาะအဲ့လိုမျိုးဖြစ်သွားတော့ကျွန်တော်လည်းဟိုကိုယ်ပိုင်စီးပွားရေးရှိရယ် online shop လုပ်တယ်အဲ့တွေ့ပြီးကျွန်တော်မှလည်းဟိုကျွန်တော် father တယောက်ဟိုကျွန်တော်ဟိုထောက်ပံ့ရပါပဲရှိရဲကျန်တာကဘာမှကျွန်တော်တို့ပူစရာမလိုအဲ့တော့ဒီကောင်ဟဲ့အောင်ကြောကြီးဟိုမျိုးလုံးဟိုဖြစ်နေရဲမေးလှူမလာအေးလှူကွာရော့ထက်အဲ့လိုမျိုးဟိုကိုမချမ်းသာပါမယ်သက်ဆန်ရအောင်လဲနိုင်တယ်လို့ပေါ့နော်ကုညီပြပါတော့နော်ခုနကဇဘုဆင်းကနေကြက်တဲနေတဲ့အချိန်မှာလှုပ်ဖြစ်နေတယ်ဆိုရဲခေါင်းစဉ်ရောက်ဟာဇဘုဆင်းကကြက်တဲတဲ့မှာတော့မပါဘူးဆိုရဲရှင်းပြပေးရအောင်နော်ဟိုဒီလှုပ်ဖြစ်တယ်ဆိုတော့ကျွန်တော်နှစ်ကောင်လုံးကအရန်စိတ်တူတယ်စိတ်တူတယ်ဆိုတော့ကျွန်တော်တို့ပရာဟိတဆိုတဲ့အဓိပ္ပာယ်လည်းကျွန်တော်မသိကျွန်တော်တို့ရှိမှအခက်အခဲရှိတဲ့လူအခက်အခဲရှိတဲ့အကြောင်းလာပြောရင်ကျွန်တော်တို့တတ်နိုင်တာကူညီပေးခြင်းနဲ့အကူညီပေးရင်အဲ့ဒါကိုပရာဟိတဆိတ်တယ်လို့ပြောနေတာကျွန်တော်တို့မှာပရာဟိတဆိတ်တယ်ရှိရပေါ့အခုအဲ့လိုပဲကျွန်တော်တို့ဟိုရီမန်းပြီးတော့ဟဲ့ငါတို့ဓာကြီးကနာမည်သတင်းရဖို့ငါတို့တခြားအဆင်ပြေတဲ့ခေါင်းစဉ်တစ်ခုနဲ့ရက်တည်နိုင်ဖို့ဆိုပြီးတော့ကျွန်တော်ရီမန်းပြီးလောက်တာမဟုတ်ဘူးအခုလို့ shooting ပုံမှန်တိုင်းကားရေးသွားတယ်နေမှာကားရေးရင်းနဲ့မထင်မှန်ဘဲနဲ့ဟို collapse ဖြစ်နေတဲ့လူတယောက်တွေ့ခဲ့တယ်ဒါပဲကျွန်တော်တို့ခေါ်လာပြီးတော့ကျွန်တော်တို့တက်နိုင်တဲ့ဟာလေးနဲ့ကူညီပေးလိုက်တယ်အကူညီပေးရဟိုဒါတော့ခစ်လူငယ်တွေခစ်အခြေအနေအတိုင်းကျွန်တော်တို့ Facebook တင်လိုက်တယ်ดาวလူတွေကဝိုင်းရှဲတာတွေ PD ဖြစ်တာတွေအဲ့လိုတွေမန်းတာတွေနောက်ပိုင်းဟိုမီဒီယာတွေနဲ့အင်တာဗျူးဖြစ်တာတွေဟိုတခြားအကူအညီတောင်းတာတွေကိုကျွန်တော်တို့ဟိုမတက်နိုင်ဘူးဆိုလို့ရှိရင်ကျွန်တော်နိုင်တဲ့လူတွေဟိုအိမ်ကတော့ပြောပြတာเนาะအဲ့လိုမျိုးဟာတကယ်ငါအကူအညီဒါလည်းမင်းကလော်ရဆိုင်အောင်အဲ့လိုနဲ့ကျွန်တော်တို့ကူညီနဲ့နှစ်အောင်သုံးအောင်ဖြစ်လာတဲ့အချိန်မှာဒါကြီးကတဖြည်းဖြည်းနဲ့တိလာတာဝလူအကူအညီတောင်းလို့ရတယ်ဝလူဆိုရင်လုပ်ပေးနိုင်တယ်ဆိုတဲ့ဟာလေးခေါင်းစဉ်နဲ့ကျွန်တော်တို့လုပ်ပေးဖြစ်တယ်လုပ်ပေးဖြစ်နေဒါကြီးကယနေ့ယခုအချိန်ထိပေါ့ရက်တည်နိုင်တယ်ကြည့်နေတဲ့ခါကျကျွန်တော်တို့မှာနောက်ထပ် error တွေကောင်းဟိုပြဿနာတွေဝင်လာနိုင်တယ်ပေါ့နော်အခုလေ Facebook မှာကျွန်တော်တို့ပုံတွေတုံးပြီးတော့သူတို့အကူအညီတောင်းမှာတော့ဘာလို့ပြောတာတွေရှိလာတယ်ကျွန်တော်တို့တကယ်တမ်းသွားကြည့်တော့လည်းမဟုတ်ဘူးအဲ့လိုမျိုးပေါ့အဲ့လိုမျိုးဟိုတွေဖြစ်မှာဆိုကျွန်တော်တို့ကအဓိကတော့ကျွန်တော်တို့စိုးရင်စိုးမယ်ကျွန်တော်တို့ရိုင်းရင်ရိုင်းမယ်ကျွန်တော်တို့မှာရုံမာတဲ့စိတ်မရှိဘူးကျွန်တော်တို့ဟိုအလွဲသုံးသားတွေကျွန်တော်တို့မရှိဘူးအဲ့တော့ကျွန်တော်တို့လာလှူကျင်နေဆိုလဲကျွန်တော်ဈေးကနေပဲတိုက်ရိုက်ချိန်ပေးတယ်ကျွန်တော်လက်ထက်မှာငွေကြေးတွေလုံးဝလက်မခံဘူးတချို့ဟိုအလှူရှင်တွေကြတော့သူတို့လှူထားတယ်ပေါ့နော်သူတို့နာမည်စင်းတွေမတက်လာကျွန်တော်နာမည်စင်းနဲ့ဘယ်သူလှူတာပဲဆိုတော့တင်ပြီးတော့အဲ့လိုမျိုးမတက်လာပြီးတော့ကျွန်တော်တို့အတန်တရားဝင်တာတွေပါရင်အဲ့လိုမျိုးရှိလာမှာဆိုတော့ဒါလေးကတော့ဖြည့်ဆွဲပြီးတော့ပြောပြပေးတယ်နော်ဒီဘာကြောင့်လဲဆိုတော့မယုံသင်္ကာများဖြစ်ခဲ့လို့ဟိုကျွန်တော်တို့အများဒီကောင်တွေကငဆိုးတွေငတောက်စားမှုရနေတဲ့ကောင်တွေဆိုတော့ကျွန်တော်တို့မှလည်းခုနပြောတယ်ကျွန်တော်တို့အလုပ်ကံနဲ့ကျွန်တော်ရှိတယ်ကျွန်တော်တို့လှူတာလှူတာကျွန်တော်တို့ဘီယာဆိုင်ထန်တာထန်တာတကန်နာစီအဲ့လိုဖြစ်နေတော့တန်တရားဝင်လို့အဆင်မပြေတာများကြုံခဲ့ရရှင်အချိန်မီးစေးကမှဟိုလာပြီးတော့စစ်ဆေးနိုင်တယ်ကျွန်တော်တို့ဝေကန့်လုပ်ပါတယ်ဟုတ်ဟုတ်ဒီပေါ့နော်မျက်လုံးနဲ့ပတ်သက်တဲ့ကွက်လက်ဖြစ်နေတဲ့လူတွေအခက်အခဲရှိတဲ့လူတွေအချိန်မီးကျွန်တော်ရဲ့ messenger မှာကျွန်တော်အကောင့်ကတော့အခုချိန်မှာတော့တော်တော်ပြန့်နေပါပြီကျွန်တော်အကောင့် messenger မှာအချိန်မီးလာပြီးတော့ဆက်သွယ်နိုင်ပါတယ်ကျွန်တော် messenger က friend မဟုတ်လို့မမြင်ဘူးလို့မထင်ပါနဲ့ကျွန်တော်နေ့တိုင်းမြင်တယ်တကယ်အရေးကြီးတဲ့လူတွေကိုကျွန်တော်နေ့တိုင်း reply ပြန်ပေးတယ်အဲဆိုတော့အားနာကြမလို့အားငယ်စရာမလို့ဘာခက်ခဲရှိရကျွန်တော်ကိုကိုတူကိုသားလို့ကိုမောင်နှမလို့သဘောထားပြီးတော့အပွင့်လင်းဆုံးအယိုးသားဆုံးလာပြီးတော့အကူအညီတောင်းနိုင်တယ်အဲနောက်ပြီးတော့အလှူရှင်တွေလည်းဟိုကျွန်တော် messenger မှာလာ join လို့ရတယ်ကျွန်တော်အကုန်လုံးကျွန်တော်ဖုန်းနံပါတ်ဒီအဲ့ချိန်မှာအဲ့ messenger မှာဆိုရင်ကျွန်တော်ပေးနိုင်တယ်ကျွန်တော်ဒီမျက်လုံးနဲ့ပတ်သက်တဲ့အခြေအနေတွေအရရက်တွေဟို
ဟိုအားတွေကိုကျွန်တော်အတန်းတန်ဆုံးရှင်းပြမယ်မယ်ဟိုကိုကိုတိုင်မှာဟိုဘယ်လိုပြောလဲလိုက်ကြည့်နေပြအရင်ကမှရက်ကွက်တွေမှာလိုက်ကြည့်နေမြေလုံးအစင်မပြတော့တွေ့လို့ရှိရင်ဝေလူနဲ့ကြောက်ရွတာတတိယလားမစင်သားလားပြောနောက်အဲ့လိုခဏကိုအပိုင်းချိုးရင်းနေလို့အလိုမျိုးချဲပါဘူးချဲပါလို့ပြောကျွန်တော်တို့လူမဲ့လူတွေရှိရဲအဲ့လာပြောလူဖို့ပြောတာလူလည်းရှိတယ်အဲ့ဝီချဲတွေပါလေဝီချဲကျွန်တော်တို့လူမဲ့လူရှင်တွေရှိတယ်အဲ့ချောက်တွေပါအစင်မပြေဘူးပါလားဆိုကျွန်တော်တို့ပြောပါဟုတ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ပြည့်တဲ့ကြည့်လဲကျမ်းမှချမ်းသာပါ